ကိုတက်မဲ့ပြည်ဖို့ငါတို့ပြန်ထည့်ပေးရမှာလားဟမ်မင်းနားမလဲပဲငါတို့ကနားလဲသိလားလက်ရှိမင်းဖြစ်နေတဲ့ဘဝကိုကြည့်မင်းပြောတဲ့အဲ့ဒီဒေါအောင်ဆန်းစုကြည်လက်ထက်မှာအဲ့လိုမျိုးအမှောင်ထဲမှာစပ်ဖွဲ့ကိုမိနေတဲ့ထိုးပြီးတော့ထိုင်စကားပြောရဘူးလားခိုင်မင်းဝေဟာခိုင်မင်းဝေကိုစက်ကစစ်ကောင်စီကအတုံးချနေပြီလားဆိုတဲ့ကောင်းစင်နောက်တစ်ခုကထိုးစစ်စင်လားဘုံကျဲခံလားဆိုတဲ့အခြေအနေနဲ့ပတ်သက်တဲ့ကောင်းစင်နောက်ဆုံးတစ်ခုကတော့ပေါ်တာဆွဲခံမလားလူငယ်တွေတော်လန်ကြလားဆိုတဲ့ကောင်းစင်တွေဖြစ်ပါအားလုံးပဲမင်္ဂလာပါ Top News Myanmar Channel ကနေကြိုဆိုလိုက်ပါရစေ။တနေ့တော်လှန်ရေးပါတဲ့ဒီခွေးမောင်းတဲ့အလုပ်တစ်ခုပါလေ။တော်ရှုပ်နေပြန်နော်။အဲ့တော့ပြန်မပြောပြန်လဲအခက်ပြောပြန်လဲအခက်။မပြောပြန်လို့ရှိရင်လည်းကိုယ့်ဘက်ကလူတွေကပြောခိုင်းနေကြတယ်ဗျာ။ကိုစီလာပြောမှာဘလူပါပြောနေပြီ။လာလာပို့တယ်ဗီဒီယိုဖိုင်။ပြောပြန်လို့ရှိရင်လည်းခွေးလောက်တောင်တန်ဖိုးမရှိတဲ့ကောင်တွေကိုကိုယ်ကသွားပြီးတော့အတန်းရှင်းရှာပေးတယ်လို့ဖြစ်နေတယ်။တော်တော်ကိုခက်တယ်နေရစားရတာလေ။အဲ့တော့မပြောလို့လည်းမရဘူး။ဒါပေမဲ့ပြောဖို့ဟာလည်းထွက်လာတဲ့အကောင့်တွေမှန်တယ်များတကောင်မှလူစင်မမီဘူးအခုလက်တမကြည့်အောင်တကောင်ထွက်လာကြပြီနော်ဘာဒီကောင်ဘာပြောလဲဆိုတော့ကျွန်တော်တို့အတူနားမှာပြီကျွန်တော်တို့ဗီဒီယိုဖိုင်လာပို့ထားကြတယ်နော်ဒီ25ရာခိုင်နှုန်းအတင်းအဓမ္မဖြတ်နေတဲ့ကိစ္စခိုင်းရကောင်းကြီးအဲ့ဟောမစီမင်းပြောလို့ဘောငါလည်းမင်းတို့ခုမေးလိုက်မေးဟဲ့မေးနေတကွာအဲ့ထိုင်းရောက်နေတဲ့လူတွေကဘယ်နိုင်ငံမှာမွေးလာလဲဟုတ်တယ်မြန်မာပြည်မှာမွေးလာတယ်နော်မြန်မာနိုင်ငံမှာမွေးပြီးတော့ထိုင်းမှာကိုယ့်ပြည်တွင်းမှာလောက်ကင်စားတော့နေထိုင်လို့မရလို့သူများနိုင်ငံမှာတွားပြီးတော့ကျွန်ထွက်ခံနေရတာရှင်းလားမင်းတော့ပဲနိုင်ငံမှာမွေးတာပဲနိုင်ငံမှာပညာသင်ခဲ့တာဟုတ်တယ်မြန်မာပြည်မှာပဲကြောင်းတက်ခဲ့တာပညာသင်ခဲ့တာမဟုတ်ကြောင်းတက်ခဲ့တာမင်းပြောလိုက်ဟဲ့ကိုစည်းရဲ့ကိုတင်ပါလေလို့မပြောနိုင်တော့ဟဲ့လားလူတိုင်းကိုစည်းရဲ့ကိုတင်ပါနဲ့မပြောလို့မင်းမေဖာခံပြီးတော့တနိုင်ငံလုံးကြောင်းဝင်ကြီးတွေကြောင်းအခါတွေတင်ခဲ့ရတာဟမ်စာအုပ်ကြီးဘောပင်ကြီးကျောင်းအခနော်မိသားစုငါတို့ငငယ်ရဆိုရင်ခလေး၃ယောက်ရှိတဲ့လက်လုံလက်စားမိသားစုတွေဆိုရင်၃ယောက်လုံးတပြိုင်တည်းမအပ်နိုင်ဘူးအဲ့ဒီကျောင်းဝင်ကြီးတွေကျောင်းအခတွေကုန်လို့ဒေါအောင်ဆန်းစုကြည်လက်ထက်မှတာအဲ့ဒီကျောင်းအခတွေနိုင်ငံတော်ကစက်ခံပေးစာအုပ်တွေခဲတာတွေစက်ခံပေးတာနော်တက်လုံးကော့ပြည်သူထွေးနေတာလည်းကျောင်းတက်လာတာမိမေတွေမိန်းမတွေဖတ်ခံတဲ့ငွေနဲ့ကျောင်းတက်လာတဲ့လူမြန်မာပြည်မှာတယောက်မှမရှိဘူးသိလားဖတ်ပြောပြောဒီနိုင်ငံမှာဝေးဒီနိုင်ငံမှာကြီးပြင်းတာဒီနိုင်ငံရဲ့ဝေးကိုကိုတက်နိုင်တဲ့ပကံပိုင်းတနိုင်ထမ်းရတယ်။ကျောင်းမင်းတို့ပြောကြရေးဆိုတာကိုပြောလိုက်ပြီ။မင်းအောင်ဆန်းစုကြည်စက်တဲ့ချိန်တုန်းက။ဟဲ့ဦးသေးစိတ်လက်ထက်မှာငါတို့ရင်မောင်းတယောက်ကလိုင်စင်တတန်တွေ့ငါတောင်းနေကြတယ်။မင်းအောင်ဆန်းစုကြည်တက်လာတဲ့နေ့အခွန်တက်လာပြီးတော့ကိုတောင်းတဲ့ရှစ်တောင်းကြတယ်။ရင်မောင်းတယောက်ကလိုင်စင်တတန်တော့ကားလိုက်တတန်မဟုတ်ဘူး။အခွန်ကောက်တာနော်။ဦးသေးစိတ်လက်ထက်ကမီတာကတ်တဲ့အောင်ဆန်းစုကြည်တက်တော့မီတာကတ်တဲ့နော်စားတော့ခုံလေခုံဆောင်ရတယ်ငါပြောတဲ့အချိန်မှာမင်းတို့နေပိနေတာနော်မင်းတို့အောင်ဆန်းစုကြည်ကိုချစ်တဲ့စိတ်နဲ့ငါကဘယ်လိုပဲပြောကြလဲသိလားနိုင်ငံတော်ဆိုတာအခွန်နဲ့တည်ဆောက်နေတာတဲ့မှတ်ထားလေခေါင်းထဲမှာမှတ်ထားနော်ထပ်မှတ်ထားဟုတ်တယ်နိုင်ငံတော်ဆိုတာအခွန်နဲ့တည်ဆောက်ကြတယ်ဒေါအောင်ဆန်းစုကြည်လက်ထက်မှာပြည်သူတွေဆောင်တဲ့အခွန်ကနော်နိုင်ငံတော်ဘတ်ဂျက်ရှင်းတဲ့မှာပြည်သူအားလုံးဆောင်တဲ့အခွန်ဘယ်ကောင်မှခိုးလို့မရဘဲနဲ့တိုင်းပြည်ဘတ်ဂျက်ကိုတက်ရိုက်သွားတယ်။မင်းဆောင်လိုက်တဲ့အဲ့ဒီငွေအားလုံးကဘယ်ကိုမေးဘာအိတ်ထဲကိုခိုးမတယ်ဝါဘူး။သိလား။တိုင်းပြည်ဘန်နာငွေကိုတိုင်းပြည်ဘန်နာငွေဖြစ်ရောက်တယ်။တိုင်းပြည်တိုးတက်တဲ့တိုင်းပြည်တိုင်းကအခွန်နဲ့ရက်ပြီးတာ။အမေရိကန်တွားကြည့်၊ဩစတြေးလျတွားကြည့်၊ကနေဒါတွားကြည့်။နော်ဂျပန်တွားကြည့်။အခွန်နဲ့ပဲတည်ဆောက်ထားတာ။အခွန်ဆောင်ရတာတိုင်းပြည်ကမှန်တယ်။ဒါပေမဲ့မင်းအမဲလေးလေးစစ်ကောင်ဆောင်တွေလက်ထက်တိုင်းပြည်ဘန်နာဘလောက်ရတယ်၊အခွန်ဘလောက်ရတယ်။ဟမ်ဘလောက်ခိုးတယ်။အဲ့ဒါမင်းနားလဲလား။နားမလဲဘူးမလား။နားမလဲအဲ့မီးပေါက်ထဲမှာစက်ပလောက်ပြောင်းလဲမီးနဲ့ကစက်ပထိုးပြီးတော့အမထိုင်အောင်နေတယ်သိလားမီးပေါက်ပြီးငုတ်တော့နေရတဲ့ဘဝတော်မမှတ်ပဲနဲ့ဘွေးလာမှနေသေးတယ်ဟမ်သက်ပြောသွားတာရှော့နိုင်ငံတော်ဆိုတော့အခွန်နဲ့တည်ဆောက်နေတာလူတိုင်းကအခွန်ပေးဆောင်မင်းအခွန်ရှောင်ခြင်းနဲ့ဆိုပြီးတော့ပြတ်တော့နေလို့မရဘူးမင်းဒီနိုင်ငံမှာပညာသင်သွားဒီနိုင်ငံမှာဝေးဒီနိုင်ငံမှာကြီးတော့တာမင်းအမေလေးနိုင်ငံကမင်းကိုဝေးပြီးတော့မင်းကိုထမင်းချွေးခဲ့တာမဟုတ်ဘူးရမင်းတိအောင်ပြောလိုက်ခွေးတောင်းစအဲ့တော့မင်းကထပ်မေးမယ်ဒီနေ့မြန်မာပြည်သူတွေစောင့်နေတဲ့အခွန်မင်းကအခုပြောတာ passport ကိစ္စနော်ပြည်ပရောက်နေတဲ့လူတွေက25ရာခိုင်နှုန်းအိမ်ကိုလွှဲရမယ်အဲ့ဒီအိမ်လွှဲမယ်ဆိုတာကငါတို့ကဘာကြောက်ပြည်သူတွေကမလွှဲချင်တာလေအပြင်မှာမြန်မာငွေ3သိန်းကိုဘတ်650ပေါက်လို့ရှိရင်မင်းတို့အမေလီဘန်မှာ850တော့ပေးရတယ်အဲ့ဒီအတွက်ပြည်သူကမပေးရဘူးအပြင်ပွဲသားတွေပဲလွှဲချင်တာဒါပြည်သူတိုင်းပြည်ပရောက်နေတဲ့ပြည်သူတိုင်းရဲ့စံတော့နော်နောက်တစ်ချက်ကမင်းတို့လက်ရှိပြည်သူတွေစောင့်လိုက်တဲ့အခွန်အားလုံးဟာတိုင်းပြည်ဘန်နာအတွက်တုံးတာလားမင်းတို့အမဲ့လေးတွေခိုးဖွက်ပြီးတော့လက်ရှိစစ်အုံစင်းကိုတုံးနေတာလား
တိုင်းပြည်မှာလက်ရှိတုံးတဲ့စစ်တုံးစရိတ်တွေကမင်းမေဖာခံကလည်းမဟုတ်ဘူးမင်းသမားဖာခံကလည်းမဟုတ်ဘူးမင်းတို့အဘကိုးကွယ်နေတဲ့အဲ့ဒီစစ်ကောင်းဆောင်တွေဖာခံကလည်းမဟုတ်ဘူးရှင်းလားတိုင်းပြည်ပြည်သူငွေတွေအဲ့ဒီပြည်သူငွေနဲ့လေရင်တစ်ခေါက်တက်ရင်ဘတ်ဂျက်ဘယ်လောက်ကုန်လဲမင်းနားလဲလားဘုံတစ်လုံးပေါင်ကန်းကဘုံတစ်လုံးသွားကျဲတဲ့လေရင်တစ်စီးရဲ့အတက်အစင်းကုန်ကျစရိတ်ကတိုင်းပြည်ဘဏ္ဍာဘယ်လောက်ဆုံးလဲမင်းသိလားအဲ့ဒီငွေတွေဟာအဲ့ဒီကုန်ကျစရိတ်တွေကဘယ်တီပကျူးကျော်စစ်ကြောင်ကုန်နေရတယ်ဆိုရင်ငါတို့လားအခွန်တွေမဟုတ်ဘူးငါတို့လှုပ်အားကားမှာထဲလိုက်တယ်မင်းနားလဲလားသိလားအခုလှုပ်နေတာကပြည်သူကိုပြန်တတ်တာတဘုံဆိုတဲ့စကလုံးခေါင်းစဉ်တက်ပြီးတော့ကိုယ့်ကိုလက်မခံတဲ့ကောင်ကိုရရဆက်ဆက်ပြန်တတ်နေတာကိုငါတို့ကကိုယ့်ကိုတတ်မဲ့ပြည်ဖို့ငါတို့ပြန်ထည့်ပေးရမှာလားဟမ်မင်းနားမလဲပဲငါတို့ကနားလဲသိလားလက်ရှိမင်းဖြစ်နေတဲ့ဘဝကိုကြည့်မင်းပြောနေအဲ့ဒီဒေါအောင်ဆန်းစုကြည်လက်ထက်မှာအဲ့လိုမျိုးအမှောင်ထဲမှာစက်ဖက်ကိုမိနေတဲ့ထိုးပြီးတော့ထိုင်စကားပြောရဘူးလားကျဲလက်တွေဘလောက်ဖွင့်ကြိုးရလဲလမ်းတွေဘလောက်အစ်စ်ထပ်ဖောက်ခဲ့တယ်မိသားကြီးဘလောက်အစ်စ်ထပ်ဆောက်ခဲ့တယ်ဟမ်အရှင်းတော်အာရှမှာအရင်ဆုံးကိုဗစ်ကာကွယ်ဆေးကိုဘလို့ရခဲ့တယ်မင်းတို့ပြောစမ်းဟမ်ပြည်သူကိုဌာနဆိုင်ရာတွေဘလို့ပုံစံဆက်ဆံသွားတယ်ဒေါအောင်ဆန်းစုကြည်ငါးနှစ်မှာဘလောက်ပြည်သူတွေပွင့်လင်းမြေသားသွားနေခဲ့ရတယ်ကိုယ်သေးနှုံးတွေဘလို့ဖြစ်ခဲ့တယ်အခုဒေါအောင်ဆန်းစုကြည်လက်ထက်မှာစံတိတ်3000ခွဲကျော်ရတယ်အခုမင်းမဲ့လင်အာနာသိမ့်လဲသသိမ့်တော်ပြီနော်တခါမှမကြားဘူးတဲ့ဓာတ်စီတွေကားတွေဆိုင်ကယ်တွေစီဆိုင်မှာတန်းစီပြီးတော့ရက်ဆောက်ကြတယ်ကိုယ်ပတ်စံနဲ့ပိုဝယ်ထည့်တာဟမ်ပြောမယ်ဆိုရင်တ냐လုံးခံပြောတော့မပေါ်ဘူးဟမ်ပြောခီးပဲပဲဟုတ်နော်တိတိလာနော်ရှင်းလားအဲ့တော့လီးပဲတယ်မင်းတို့ကောင်ပြောငါအတန်းအစင်းထဲကိုမထည့်တာဒါပေမဲ့လောလောဆယ်တော့မင်းကတော့အတန်းရှင်းရသွားတယ်ငါတိပါတယ်မင်းတုံးနေတဲ့တစ်တော်ကောင်မှာလူကြည့်တဲ့ view ဟာငါ့ကိုအဲ့လိုအတန်းရှင်းစာလိုက်ကြတဲ့ view ဘလောက်တက်သွားတယ်ဟုတ်လားမင်းကဒါကိုလိုချင်တာမလားငါလည်းခက်တယ်ကွာမပြောပြန်လဲအခက်ပြောပြန်လဲအခက်နော်မပြောပြန်ရင်လဲကိုယ့်ဘက်ကလူတွေကအားမရဘူးကိုစီရေးပြန်ဆောပါခွေးမောင်းမှာခွေးမောင်းမှာလာလာပြောတယ်ပြောပြန်လို့ရှိရင်လည်းခွေးလောက်လောက်တန်ဖို့မရှိတဲ့မင်းတို့လိုအောက်တန်းသားတွေဖက်ပြောရတာငါ့အတွက်နားတယ်နော်ဒါပေမဲ့ဘလို့ဖြစ်ဖြစ်ကို့ပြည်သူတွေကို့ပြိတ်ကတ်တွေစံမအတိုင်းခွေးရတော့ငါမောင်းပေးတာနော်အဲ့တော့မင်းအတန်းရှင်းရတယ်ဆိုတော့မင်းအတန်းရှင်းရကောင်းတဲ့အတန်းရှင်းတာမကောင်းတဲ့အတန်းရှင်းတာနော်လူထင်ပေါ်ခြင်းကြော်ကြခြင်းဖိချုပ်ပြီးလမ်းလျှောက်နေတယ်အဲ့လိုပေါက်ပန်း40ရှောက်မပြောနဲ့နော်ရှင်းလား25ရာဂိုင်းလုံးအလွဲမခံတာဒီဘာကြောင့်လဲတီပမှာရှိတဲ့ပြည်သူတွေကလက်ခံလားမခံဘူးလားနော်မင်းတို့စစ်တပ်ကိုပြည်သူကလက်ခံတယ်ဆိုရင်ငါဟာစစ်တပ်ထောက်ခံတဲ့ကောင်းပါကွာဆိုပြီးတော့လူကြားတဲ့អော်ပြီးတော့ទីប៉မှာမဟုတ်ဘူးเนาะတနိုင်ငံလုံးတက်ပြီးទွားလို့ရတာទីប៉မှာမဟုတ်ဘူးเนาะမင်းနေတဲ့အဲ့ဒီနိုင်ငံအဖဲမှာပဲငါဟာစစ်တပ်အပေးတဲ့ဘယ် PDF မှာစောက်ဘူးမဆိုင်ဘူးဆိုလို့អော်ပြီးတော့မင်းတနိုင်ငံလုံးပတ်သွားလို့ရတာเนาะအဲ့ဒါအဖြစ်ပဲသိလားအဲ့တော့တကောင်းစားဖြစ်နေတယ်ကို့ဘဝနှိမ်ညံ့စောက်ပြတ်နေတယ်လက်ရှိတော့အပေါင်ထဲမှာငုတ်တုတ်ထိုင်အဟောင်းနေရတဲ့ဘဝရောက်နေတာတော့မှကို့ဖင်တဲ့သူများချလို့ချမ်းမ်းမသိတဲ့စောက်ပိန်းလို့ဘဝမျိုးနဲ့မင်းကမင်းဆက်နေနော်အခြားလူတွေကတော့မနေဘူးရှင်းလားနော်ဆက်ပြောမယ်ဆိုရင်လေမိတို့လိုကောင်မျိုးတွေကအန်နဲ့အန်ဟောတယ်တကယ်ပဲမတိတာလားဒါတော့မကောင်းမှန်းတဲ့အရာကြီးဒါတော့တိုင်းပြည်ကိုဖျက်ဆီးနေတဲ့အရာကြီးကိုတကယ်မတိတာလားဟမ်ကိုပြစ်မှာအာနာပိန်လိုက်တယ်ဒေါအောင်ဆန်းစုကြည်ထောက်ပံ့ပေးထားတဲ့အရာတွေအားလုံးတိတဲ့အတိုင်းတက်ကြီးရွယ်အိုတွေရဆစားနေချင်းခါတွေထောက်ပံ့ပေးအာနာပိန်လိုက်တယ်မိတို့မင်းအောင်နိုင်အကုန်လုံးစုပ်ပြတ်တော့ရတယ်ထိုင်းမှာကိုပြစ်ကလာအစိုးရတယောက်တော့ခံပြီးတော့အောက်ချစ်ပြည်သူတွေကိုဈေးဝယ်ခွင့်ပေးတယ်နော်အခုထိုင်းစိုးရတယောက်ကိုတုနိုင်ငံသားတွေဘတ်တတောင်းထုတ်ပေးနေပြီမင်းတို့မင်းအောင်နိုင်နော်ပိန်းကထိထားတဲ့ data မှာရှိတဲ့နေရာတွေကိုလေလေတိုင်းကြားရင်တော့မှကြောက်လန့်တဲ့အထိဘုံကျဲပြစ်လို့ပြောတယ်အဲ့လောက်မိုက်ရိုင်းနေတဲ့ကောင်မျိုးကိုမင်းတို့ကအောက်ကနေထောက်ခံတယ်ဆိုတော့မင်းတို့တော့အတိမဲ့တဲ့ကောင်လူလောကမှာမရှိတော့ဘူးလူတော့မပြောနဲ့ရှက်ဖို့ကောင်းလို့အခြားလူတွေတိတ်ခါကြတယ်နော်လောကမှာလူဆိုတာအကောင်အဆိုးတော့ခွဲခြားနိုင်အောင်နော်ခွဲခြားတက်ကဒါပေမဲ့မင်းတို့လိုကောင်မျိုးတွေကချီးကိုမပြောသေးဆိုပြီးတော့မေးချိန်စားပြီးတော့သူများတစ်ခါပြန်ပြီးတော့ရန်လုံနေတယ်ဆိုတာကြည့်ရတာအစင်မပြေဘူးနော်အဲ့တော့ပါတယ်မင်းအောင်ထဲမှာမှတ်ထားတာအမှတွေ့ပါတယ်ဒီဗီဒီယိုပိုင်းလာပြတော့ဝမ်းမဝိုင်းလားလာခဲ့တာဝမ်းမဝိုင်းလည်းရတယ်နော်လက်ရုံးရည်လည်းရှင်လို့ရတယ်နှလုံးရည်လည်းရှင်လို့ရတယ်တိုက်တဲ့ဘက်ကရှင်ဒါပေမဲ့နည်းနည်းအစ်စ်အတန်းရှိရှိလေးတော့ရှင်ပြန်ပေးပါအဲ့ဟာတခုတော့မင်းတို့ကျေးဇူးပြုပြီးတောင်းပန်ပေးတယ်နော်မင်းတို့အစ်စ်မပြောနဲ့မင်းတို့ပထွေးခေါ်နေတဲ့မင်းကင်းမောင်မြစ်နော်ပြီးလို့ရှင်ဟောင်မင်းနော်ငါ့ကိုတိုက်ခိုက်နေတာအခုတိုက်ခိုက်နေတာအဲ့ကောင်မင်းကြည့်လိုက်ထွက်လာတဲ့ဇကားတွေတလုံးမှချက်မပြည့်တင်းမပြည့်မူမမှန်အဲ့တော့အခုမင်းပြောရတဲ့ဇကားကလည်းငါကတော့ဘယ်နိုင်ငံမှာပညာတင်တာလဲလို့မမတိလို့ရှင်သူ့နိုင်ငံကလည်းအလကားပညာတင်ပေးလိုက်တို့လို့ဟမ်ပြောနေတာစောက်ကြီးစောက်ကြီးမတန်မရရီဟမ်အဲ့ဒီလိုနောက်တစ်ခါကြားလို့ရှိရင်မင်းတို့ဘက်ကတိုက်ခိုက်မယ်ဆိုရင်နည်းနည်းအဆင့်အတန်းပြည့်ပြီစွာလေးတော့တိုက်ခိုက်ပေးပါအခုလိုမျိုးဗျမ်းပတာနော်ချီးပုံကြက်ရက်တို့ဗျမ်းပတာကောင်မျိုးတွေပြောချင်တဲ့စကားပြောငါစကားနွားရပြောချင်တဲ့အရာမျိုးတွေမပြောပါနဲ့နော်တောင်းပန်တာပါဘာဖြစ်လို့လဲဒီဖြစ်ကြည့်သူတွေစိတ်ကြအကြီးလို့နော်ငါမှာခွေးမောင်းရဒုက္ခတဒုက္ခဖြစ်နေနော်အဲ့တော့လာကြိုက်မယ်ဆိုလဲတန်ဖိုးရှိတဲ့ခွေးတကောင်လောက်ခပ်ပြီးကြိုက်ပါလို့နော်လမ်းပေးဝဲကြိုက်နေတဲ့ကောင်ကြီးပဲမထွက်လာပါနဲ့နော်ပြန်ပြောရတာအားမရလို့ကစိတ်ရှုပ်လို့သိလားကြည့်နောက်ဆုံးရရှိရတဲ့တော်လည်နိုင်ငံရေးစီးရေးသတင်းတွေကိုကျွန်တော်တို့တုံးတက်ကြအောင်ဒီနေ့ရေးတာရှေ့ရွာတက်စက္ကစကိုတိုက်ခိုက်မှုတွေဆောင်ရွက်ပါတယ်တိုင်းတက်တွေကရွာတက်မှာရှိတဲ့စက္ကစတက်ကိုတိုက်ခိုက်မှုတွေဆောင်ရွက်တဲ့အတွက်စက္ကစတွေမသာပေါ်တယ်ဆိုတဲ့သတင်းရှိနေပါတယ်ဒီတွေ့တိုက်
က်ပွဲတွေနေပြည်တော်အနှံ့အပြားမှာအနေငယ်အနေငယ်တေးသေးမောမောအများအပြားရှိနေတယ်။ဒါပေမဲ့အဓိကကြောက်တဲ့ထိုးစစ်တွေကတော့တောင်ခမ်းဗမောမိုးမောင်းနဲ့ရခိုင်အရခတ်တက်တော်ဒေသတွေမှာရှိပါတယ်။အဲ့တော့ဗမောမိုးမောင်းဂျာကအခြေအနေကိုကြည့်ရအောင်နေ့စဉ်မပြတ်ထိပ်ပိတ်တိုက်ပွဲတွေရှိရဲစစ်ကောင်စီအားတင်ကားအမြောက်ပြပါသုံးပြီးမပြတ်တယ်ဆက်ထိုးစစ်ဆင်နေပါတယ်။ဒါပေမဲ့ KIA KIA နေနဲ့ကစစ်ပြူဟာမဟာပြူဟာတိမ်မွေ့ပါနဲ့စွာနဲ့ဟိုတော့ကတမောရှိစီအခုတော့တန်ပုံးကင်နေငှက်ကင်နေအလဲကြထုတ်ပြပါလိမ့်မယ်။ဒါပေမဲ့လက်ရှိခြေကြီးတော့ထုတ်ပြမှုမရှိသေးပါဘူး။နောက်ခုကြည့်ရေစကြိုရေစကြိုကြည့်ကြရင်စင်မပြူစကန်စင်မရေပြူစကန်မရှိတော့ဘူး။အဲ့တော့ရေစကြိုတောင်းပတ်တဲ့ဂျောလုံးမှာစက္ကသဒိန်ချုံကိုကင်းလို့သွားပါပြီ။အရှိမရေလေကျွန်းတစ်ခွင်ပါလေစက္ကသရဲ့အခြေပြူစကန်တွေမရှိတော့ဘူး။ပကုတ်ကူရေစကြိုကားလန်တလျှောက်တာတော့စစ်စစ်ကြီးတော့ပဲကျန်တော့တယ်။ပခန်းကြီးရေစကန်လည်းမကြခင်မတာပါဘူးရှိနေပါလေ။အဲ့တော့ရေစကြိုမျိုးပေါ်နေနေပြည်တော်တက်တွေကတမိုင်လောက်အကွာဝေးလောက်ကိုကားလန်သုံးပြီးမထွက်ရဲကြတော့ဘူးဗျ။တနေ့ယူရဲဆက်တွေ့တာလမ်းတစ်လျှောက်မှာလေဘလို့ဝဲလာလားဘလို့နီးနေလာလားအပြင်းခံကြနေရတော့ချုပ်ရိုင်တော့ရေကြိုတကြော်လုံးကာဝေးတက်ပြီးထိတ်ချုပ်ထားတယ်ဆိုတဲ့အခြေအနေကိုကျွန်တော်တို့တွေ့ရပါတော့နောက်တစ်ခုကတောင်ခမ်းပြည်ဦးလွေနဲ့ရက်တောင်ရဲ့တကားပေါက်လို့ဆွေးရမယ်တောင်ခမ်းအခြေအနေဟာတူရင်ကိုရင်အပြိုင်ကျဲပြီး80ရာခိုင်နှုန်းတော့ထိတ်ချုပ်ထားနိုင်ပေမဲ့မင်းအောင်ရတပြန်ထိုးစင်မှာတောင်ခမ်းစီးမပေါက်ရေးအတွက်အတတအသေးခံကြောင့်ဆုတ်လာတဲ့ကောင်တည်နံပဲဆိုပြီးတော့အသေးခံခိုင်းတဲ့တိုက်ပွဲဖြစ်ပါတယ်။အညာတာကင်းမဲ့တဲ့စစ်ကောင်စီလောက်ပဲတက်ပြီးအတော်ယုံတည်ပြီးပုတ်စော်နံလောက်တက်တဲ့အခြေအနေကြီးဖြစ်နေတဲ့တောက်ခမ်းတိုက်ပွဲမှာပုံနေအောင်ကြနေတဲ့အကြဆုံးဖြစ်နေတဲ့စစ်ကောင်စီအလောင်းကြီးမြည်တာမမြင်နိုင်ပါဘူး။ဒီတော့တောက်ခမ်းကတဖြည်းဖြည်းဆုတ်ပြီးရက်ဆောက်မှာမဆုတ်တမ်းခံစစ်တယ်ပဲဆိုတဲ့အတွက်ကျွန်တော်တို့ကြားသိရပါတယ်။ဆိုတော့ဒါကတော့တော်ရည်သတင်းဒီမှာနောက်ခုကအလီမြန်နဲ့ဘုံချင်းမှုကြီးလာရှိုးမှာဒီကနေ့မနက်2:15မှာထွက်ကျပါတယ်။ရက်ခိုင်တောင်ကုတ်မအီလုံးတော့ပေါက်မှာစစ်စေးရိတ်တွေကိုဘုံချပါတယ်เนาะဒီအခြေအနေကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒိုးစစ်စင်လားဘုံချဲခံလားဆိုတဲ့အခြေအနေဒုတိယဘက်မှာကျွန်တော်ဆွေးနွေးမှာဖြစ်တဲ့အတွက်ကျွန်တော်တို့အခုစလိုက်ချင်တာကတော်မကြီးဟာနိုင်ကိုနိုင်မယ်ဆိုတာကိုသိရှိတာလေအတွက်စစ်ကောင်စီတက်ကိုအပြည့်အဝမဆက်ဆံပဲမျက်နှာနှစ်ဖက်နဲ့အာဆီယံအောင်ဆက်ဆံနေပါတယ်ဟိုဘက်ကလည်းမလုပ်ဘူးဒီဘက်ကလည်းမလုပ်ဘူးတရုတ်ကတော့ဘယ်လိုတက်ပြီးတစ်ချိန်လုံးအချိန်နဲ့အဟုန်နဲ့အောင်ပေါ်တွေတတိကြီးရတဲ့အချိန်မှာစက်ကျိုးတက်တယ်။တနည်းကအမေရိကန်၊ဩစတြေးလျ၊အိန္ဒိယ၊ဂျပန်လေးနိုင်ငံကွတ်အစည်းအဝေးပွဲပြီးတဲ့နောက်ပိုင်းမှာအိန္ဒိယလေးတန်းပြောင်းလာတယ်။မနေ့တနေ့ရက်တွေမှာဆိုရင်ကမ္ဘာကုလသမဂ္ဂနဲ့စာမျက်နှာထပ်ပြီးမှာမြန်မာနိုင်ငံအရေးတရင်ဟာထိတ်တန့်တဲ့ကိုရောက်ရှိနေတာ။မြန်မာတော်လန်ရေးတရင်ဟာကမ္ဘာကြီးရဲ့ထိတ်တန့်အာဂျင်နာအဖြစ်ကိုပြန်ရောက်ရှိလာနေတဲ့အခြေအနေဖြစ်ပါဘူး။ဆိုတော့တစ်ဖက်မှာရေပီးနဲ့ရန်လုံးဝင်ကုပြီးနာမည်ကြီးတဲ့ဆယ်လီဆက်တလီဘာညာတရကာတွေကိုပွဲတော်ကြီးတခုလို့လုတ်ခွင့်ပေးလိုက်တဲ့ဂျန်လုံးကုရဲ့အစီအစဉ်မလာရဲ့အစီအစဉ်အဲ့ဒီအစီအစဉ်ဂျန်လုံးကုပြီးတော့တစ်ခါမှလင်မြန်နဲ့တရဆက်ဘုံကျဲတံပြန်တိုက်စစ်စင်တဲ့အချိန်ကိုမလာတွဲဆက်ဆောင်ရွက်တာဖြစ်ပါတယ်အဲ့ဒီအတွဲဆက်ကိုကျွန်တော်ရှင်းပြရရင်ဒီရေမိကာလမှာ9ရက်တက်ပုံမစုရတော့ပုံမှန်144လို့ဆိုတာမျိုးပြတ်သွားပြီလမ်းလေကောင်ထက်မှလူပေါင်းများစွာမိုက်ခရိုဖုန်းနဲ့တချင်းနေဆိုအတူကန်ဝက်ဝက်ကွဲအောင်အာယုံဖလက်ပြလိုက်ပါတယ်ဒါပြင်မှာကျွန်တော်တို့ဒီ brighter လုပ်နေတဲ့ကလေးတွေကိုဝေးစားနေတဲ့မက်ခိုင်လေးဝေးကိုစကားစကားအသုံးချနေပြီလားဆိုရဲအတွေ့ကျွန်တော်ဝင်လာပါတယ်။တစ်ချက်တစ်ချက်ရင်းနဲ့မက်ခိုင်လေးဝေးစီကိုရောက်တဲ့အလှူငွေတွေကသိန်းပေါင်း1000ချီလောက်အောင်ရောက်နေတာတွေ့ရပါတယ်။ဗမာပြည်မှာလက်စုပ်တာလူတစုတာဒီငွေကြေးမျိုးကိုလှူဒန်းနိုင်ပါလား။နော်။အဲ့တော့ဒီနေ့ဆိုရင် like call ထိသွားတယ်ဆိုတဲ့တင်းနေတက်နေပါလား။အဲ့တော့ like call ဆိုတာဟာဆက်စင်နေမီတခုလို့တတ်မှတ်ထားတဲ့နေရာပါ။ဒီနေရာတွေအထိကိုသွားလာခွင့်ပြုလာပြီ။ဝဝကွယ်အောင်တော့နေရာစုံသွားခွင့်ပြုလာတဲ့မက်ခိုင်နင်းဝေကိုစကားစားအသုံးချနေပါတိန်အောင်30တိန်အောင်30လှူကျင်တိုင်းလူခွင့်ပြုလာစကားစားစစ်ကောင်စီဖက်စစ်တပ်ခွင့်မပြုရင်လုံးဝမရဘူးဆိုတော့ပြောချင်တာကခရိုနီရဲ့နောက်ဘက်ကစကားစားလက်မဲတွေဟာမိပေါင်းစုံနဲ့ခိုင်နင်းဝေကိုခိုင်နင်းဝေလက်ထက်ကိုအမြီပြောက်များစွာနဲ့ဝေချင်းတွေလူတန်းမှုလုပ်ပြီးနေပြီရေမင်းမှာခိုင်နင်းဝေကိုပြတ်ရုပ်တစ်ခုဆွဲတင်ပြီးတစ်ဖက်မှာစစ်ကောင်စီလော်ဘီ channel တွေကခိုင်နင်းဝေကိုမြောက်ပင့်ပင့်တင်ရေးသားမှုတွေလုပ်လာပါတယ်။ဆိုတော့အချို့နိုင်ငံကြီးဝါရဖြန့်ချီအရာတွေအင်မတန်တိမ်မွေ့ပါတယ်။စကားစားဟာတိမ်တိမ်မွေ့မွေ့နေပဲကျွန်တော်တို့ရဲ့တန်ဃာတော်တို့ကျွှေအောင်တန်ဃာတော်လိုင်းနောက်ပိုင်းမှာတန်ဃာဈာတဲ့ကိုတတ်ရှုံတွေးခွဲဖို့ဝိရတူလိုကောက်ပြိုးတွေဆွဲထုတ်ပြီးတော့နေရာပြီးဝင်ကြီးပြီးထုတ်ရှိုးပါတယ်။ကျောင်းသားတူတွေမှာလည်းဒီတိုင်းမှာပဲနှစ်ချမ်းသုံးချမ်းကွယ်တိုင်းသားအရာတွေတဲ့ထဲကိုလည်းနှစ်ပေါင်းမြောင်များစွာတတ်ရှုံမြုံနေတာလည်းလူတွေအများကြီးရှိပါတယ်။ကျွန်တော်မိတ်ဆွေပြောင်းမယ်ပြောပြတော့ကစစ်သားတွေကရင်ရွာဘက်တွေသွားလို့ကရင်မတယောက်တွေကြာရင်အဲ့တက်သားကိုထားခဲ့ပြီးတော့နှစ်ပေါင်းမြောင်များစွာအဲ့ရောက်မှာအခြေဆက်
နှစ်ပေါင်းကြာတဲ့အခါဒီကောင်မကရင်တပိုင်းဖြစ်ပြီးတော့သာသမီတွေနဲ့မိသားစုတွေအဲ့လိုတွေကိုအဲ့လိုတွေကတရင်ကိုစကားစကားပေးနေရဘုံပဲလို့သိရပါတယ်ဆိုတော့စစ်ကောင်စီရဲ့ဝါရဖြန့်ချီစစ်ကောင်စီရဲ့ကျွန်တော်တို့ကိုကျွန်တော်တို့အပြင်ကျွန်တော်တို့ထက်ပေါ့နော်ဒီလူလူတို့ကိုအုံနောက်စေးအမြင်အာရုံနဲ့စားမှုတွေဟာအင်မတန်တိမ်မွေ့တဲ့အတွက်ရေပင်းနဲ့ဂျန်တုံးခံလိုက်တဲ့စစ်ကောင်စီရဲ့အကြံအစီဟာမအောင်မြင်ခဲ့ဘူးလို့ကျွန်တော်သုံးသပ်ရတယ်။ဘာကြောင့်မအောင်မြင်ခဲ့လဲဆိုတော့ရေပင်းနဲ့ဂျန်တုံးခံပြီးတော့လေမြန်နဲ့တစ်ဖက်မှာထိုးစစ်ဆင်ဘုံချဲလာရှိလို့နေရာမျိုးကိုပြန်သိမ့်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့မင်းအောင်မှဆောင်ရွက်နေပြီမဲ့ဒီကနေ့မင်းအောင်လာရဲ့ဆောင်ရွက်ချက်တွေရုပ်မှမိုက်ကန်ချက်တွေကိုကဘာကြီးကသတိပြုမိသွားပြီလေးနိုင်ငံအစည်းအဝေးကအစကုလသမဂ္ဂအစိုးရမြန်မာပြည်ရဲ့ပြည်ပကအတင်းမြန်မာပြည်ရဲ့စစ်အာဏာပိုင်ကောင်စီရဲ့လူသားမဆန်မှုလူမျိုးတုံးတပ်ပြတ်မှုပြည်သူပေါ်ရုပ်မှပတ်သက်မှုတွေဟာလိုင်းလိုင်းထောက်အောင်အပုံနဲ့ဖတ်တဲ့ရတရပတ်တစ်ခုဖြစ်ပါတယ်ဆိုတော့ပြန်ချုပ်ရရင်ဒီကတိကြရင်ကျွန်တော်တို့ပြေးတော့ပါစစ်စစ်ပြေးပါမြင်အောင်ကြည့်ပါညံကိုတုံးပါစစ်ကောင်စီရဲ့ဝါရဖြတ်ညံရတဲ့စစ်ကောင်စီရဲ့တပ်ချုပ်သွေးခွဲမှုစစ်ကောင်စီရဲ့အာရုံလည်ပြမှုတွေဟာအချို့နေရာတွေမှာတိတ်အောင်မတိလိုက်ရအောင်အင်မတန်တိတ်မှုရပါတယ်ကိုလူတွေမျောပါသွားလို့လည်းလိုအပ်ပါတယ်အဲ့တော့ခိုင်နေဝင်ကိုစစ်ကောင်စီအတုံးချနေပြီလားဆိုတဲ့ကိစ္စကတော့လူကြီးမျိုးတော့ဘယ်လိုယူဆနောက်တဲ့ခေါင်းစဉ်တစ်ခုကပေါ်တာဆွဲခံလာတော်လန်ကြတော့လားဆိုတဲ့မိကုဖြစ်ပါတယ်ခေါင်းစဉ်ဖြစ်ပါအဲ့တော့ဒီကနေ့ဆိုရင်နေရာဒေတာအနှံ့ပြမြန်မာတပြည်လုံးနေပြီးတော့တခိဏမြို့နယ်ထဲမှာထိပျောင်ပျောင်တင်းတင်းကြွားထက်ကစောက်ဖမ်းတဲ့ပေါ်တာဆွဲမှုလုပ်ကိုလုပ်နေပါအလုတ်သွားတာကိုလက်တက်ရွာထက်ကကားနဲ့ပိတ်ခမ်းပြီးလူပေါင်း၁၀နဲ့ရာနဲ့ချီပေါ်တာဆွဲမှုတွေမန္တလေးရန်ကုန်နေပြီးတော့တကူအေးရဝရီတတိုင်းလုံးဒီဘက်မှာဒီလိုဆောင်ရွက်နေတာကိုတွေ့ရတယ်။အဲ့မှာကျွန်တော်တို့ပြည်သူလူထုတွေကကြတော့လက်တော့ရေတို့ဆရာမောင်စင်းညီမောင်တိတ်တဲ့ဒီနေ့ကိုသားသမီးမပိုင်ပြီးတော့ကိုလင်သားမပိုင်ပြီးတော့ပတ်စံပေးပြီးဖြည့်ရှင်းနေကြတာကိုမတိတွေ့ရပါလေ။နံပါတ်၁စစ်မှုမတန်းချင်ရင်တအိမ်ကိုတလား6000ပေးလို့9000ပေးလို့အုပ်ချုပ်ရေးမှုဆိုတဲ့ကောင်ကြီးရွာတိုင်းနေပါမြို့တိုင်းနေပါမတရားမျိုးစုနေတာကိုတွေ့ရပါလေ။နံပါတ်၃ပြည်ပကိုထွက်ပြေးပြီးတိတ်ရှောင်လာကိုပြေးရတယ်။အဲ့ဒီပြည်ပကိုထွက်ပြေးပြီးတိတ်ရှောင်မှုမှာလေပတ်စပို့ကြီးဗီဇာကြီးအကုန်ပိတ်ချလိုက်ပြီးပြည်ပထွက်ခွာခွင့်ကိုပိတ်ချလိုက်တာတက်ပြရတယ်။အဲ့တော့ပြည်ပရောက်သွားခဲ့ပြန်ရင်လေကျောင်းသားဗီဇာနဲ့ဗီဇာကြီးအမျိုးမျိုးနဲ့ပြည်ပကိုနီလန်းပေါင်းတုံနဲ့ထွက်ပြေးတဲ့အချိန်မှာအနည်းသာဆုံးထိုင်းနိုင်ငံနဲ့မလေးရှားနိုင်ငံတို့ပါစစ်ကောင်စီလိုက်လံတာစီနောက်ဆက်မှုတွေနောက်တစ်ချက်ကကျောင်းသားဗီဇာပိတ်ပြမှုတွေထိတွေ့နေရတယ်။အခြားကိစ္စတွေလည်းအများကြီးပေါ့ဒါကိုထည့်မပြောတော့။အဲ့တော့ထွက်ပြေးရင်ပြီးပြီလားပစံပင်းပြီးပြီလားလူတိုင်းလူတိုင်းစစ်ကြုံဘဝကိုရှေ့တန်းပို့ပြီးလူသားတစ်တိုင်းလုံးကိုတင်တန်းတော်မပေးတနက်တော်မပစ်တဲ့လူတွေရှေ့တန်းစစ်နေတာဒီမှာတိတ်ကြည့်နေတာအများကြီးပဲတွေ့နေရတာဒါကြောင့်မို့လူငယ်လူငယ်နဲ့တိုင်းပြည်အတွင်းကပြည်သူလူလူအများစဉ်းစားရပါရက်ကွက်အုပ်ချုပ်ရေးမှုဆိုတဲ့ကောင်တကောင်တဲကိုခမရကိုကြောက်နေရင်ပါဆက်လိုက်ရက်ကွက်မှာအုပ်ချုပ်ရေးအဖွဲ့လုံးလုံးရှိ10ရောက်ရဲစခန်းအလုံးလုံးရှိအယောက်20ရက်ကွက်မြို့နယ်တစ်မြို့နယ်မှာလူကြီးဘယ်လောက်ရှိဒါပေမဲ့တော်လန်ဖို့ပြန်လဲအန်တုဖို့အကြောက်တရားတွေအကျိုးစီးပွားတွေဒါတွေနဲ့ချီနှောင်ထားတဲ့အခါကြတော့ဘီလူကဝေးတက်ပြီမြန်မြန်လာပါတော့ဆိုတဲ့အတက်ကျွန်တော်နှိမ့်တိုင်းကောမတ်ပါကတိုင်းရဲ့ဒီနယ်14ခုလောက်ကဘီလူကဝေးတက်ပြီဝင်လာပါတော့တိုင်းသားအီယာဝတီဝင်တိုက်ပါတော့ဆိုတဲ့ရန်ကုန်မန္တလေးပဲခူးအီယာဝတီတိုင်းရဲ့ဒီနယ်14ခုလောက်ကြားရပါပြည်ဦးတွေကဆက်အဲ့တော့လက်ရှိတိုက်ပွဲဝင်နေတဲ့ဘီလူကဝေးတက်ပြီအီယာဝတီဟာမြင်အောင်ကြည့်ပြပါအတက်နဲ့ရင်းပြီးဘာကြောင့်ငွေကြေးအခက်ခဲလက်နက်ခဲရအခက်ခဲနေတိုင်းစားသောက်မှုအခက်ခဲပြီးခံစားပြီးအသက်ပေးဖို့တိုက်ပွဲဝင်နေတာတစ်ဆက်၄နှစ်ပြီပါရှိလာပါအနည်းဆုံး၃နှစ်ရှိပါလာပါတချို့ပြည်သူလူထုတကယ်ကိုတော်လန့်ပြည်သူလူထုတွေမျိုးရင်းမျိုးမြောင်အများကြီးရှိပါဒီလူတွေကလည်းလူတန်းကူညီမှုတွေကိုကက်ကက်ခဲခဲတုံးနေလူတွေအများပြားရှိပါဒါပေမဲ့တော်တော်များများကတော့ကိုနဲ့မဆိုင်ပဲဘသူတက်တက်ဒုအစိုးရငါ့မိဂရင်းမော်ဘယ်ကောင်တက်တက်ငါ့ဖေပဲဆိုတဲ့ခဏညံတွေးနေတယ်ကြုံခံဖို့အဆင်သင့်ဖြစ်နေသလားစစ်တပ်စီမှာကြုံခံဖို့အဆင်သင့်ဖြစ်နေသလားထင်မှန်မလားပျော်ပွဲနေစဉ်ဘီအာဒီတောက်ကလပ်တွေတက်နေဆောင်ရွက်နေတဲ့လူတွေကိုကျွန်တော်ပြည်သူကပွေတက်ကကျွန်တော်ညီငယ်တွေရဲ့အသက်အဲ့လူတွေအတွက်ပေးဆက်ရမှာတန်လို့ရအောင်တော့တစ်ခါကလေးကျွန်တော်တွေးမိပါတယ်မင်္ဂလေးဒီတိုင်းပဲဘီအာဆိုင်နေနက်ကလပ်တွေမှာတောက်အောင်မဟုတ်တဲ့နေရာကြကိုလူတွေကပြည်သူလူလူဆိုတဲ့လူတွေထဲမှာအလွှာအမျိုးမျိုးထဲမှာတော်လန်ပြည်သူကတော့ကြစ်ကြစ်ပေါအောင်ဆွတ်ပြီးအငတ်ခံလူနဲ့ပါဝင်အများစုပြည်နဲ့မြို့ပြနေလူဒန်းစားအချောင်သမားရေတာခိုလူဒန်းစားကတော့ငါမေခရီမော်ဘလူတက်တက်ငါအဖေဆိုပဲဆိုတဲ့အတွေးမျိုးနဲ့စစ်ကြုံခံဖို့အဆင်သင့်ဖြစ်နေတဲ့သူမျိုးတွေကျွန်တော်တို့ညီငယ်တော်လိုင်းကြီးသမားတွေအသက်ပေးဖို့ထိုက်တန်ရင်လာလို့တွေးမိပါလေလို့ကျွန်တော်ပြောပါတယ်မိတို့ကိုစိုးစီကားမှုကောင်းကြီးဖြစ်စီစိုးစီဖြစ်စီဒီသူလူလူကိုမျက်နှာမူတဲ့ဒီလူကဝင်တက်မလို့ဒါများကတော့အိယာကိုများကတော့အသက်နဲ့ရင်းပြီးညတဲ့တိုက်ပွဲတွေညသိမ့်တိုက်ပွဲတွေပိုးစစ်စင်မှုတွေကိုဆောင်ရွက်နေလျက်ရှိသေးပါဗျ။ရောင်မြို့မှာလူကြီး100တန်းနေပါရှိတယ်။မန္တလေးမြို့မှာလူကြီး900တန်းလောက်ရှိတယ်။စစ်တပ်အဆွဲထားတာတပေါင်းမပြည့်ဘူး။
ါပေမဲ့အကြောက်တရားနဲ့အကျိုးစီးပွားရဲ့အနောက်အဖွဲ့ကြောင့်ပြန်လေအတုတော်လံဖို့လမ်းပြောက်နေကြစေပါမြို့နေလူလူကြီးကထထကြွကြအုံတိုင်းကျအောင်ထကြွပြီးအုတ်ချုပ်ရည်တွေဖြက်စီးပစ်နိုင်ရင်အဲ့ဒီမရယာနာရောက်နေတဲ့ပသိမ်ကြီးနာရောက်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဆိုတဲ့ MBY PDF နဲ့ပူးပေါင်းတပ်တွေမန္တလေးလိုတဲ့ဘုံနဲ့ထုံးနေတာပါဗျာမနေ့ကဒီဘုံခွဲနေတယ်မနေ့ကဒီတိုက်ခိုက်နေတယ်ရန်ကုန်ပကပပလပရန်ကုန်မြို့ပြပျောက်ကြားတွေမနေ့ကဒီတပိတ်မောက်ဆန္ဒပြနေတယ်လူငယ်တွေကခင်ဗျားတို့အနာပါရှိတယ်ခင်ဗျားတို့အုံကြွတော်နေလူလူတိုက်ပွဲဆင်ွဲရတယ်ခင်ဗျားတို့အနာဖို့ဘုံနဲ့ထုံးနေတာရန်ကုန်တိုင်းစစ်တွေကတက်ခွဲနေတယ်ဆင်သိရှိတယ်သို့တော့ကိုယ်နဲ့မဆိုင်လို့ပြောရောပပသွားသွားလာလာနဲ့စီစဉ်တယ်လည်းအဖတ်မလုပ်ဘူးသူမှစီတမ်းစီရတာကိုအောက်ချေအခြေခံလူလန်းစားမင်းများနေကတော့ရင်နှစ်အောင်ခံစားနေရပါမယ်တော်တော်များတော့တချို့ပြည်သူလူအချောင်သမားတွေကတော့အချောင်နေအချောင်စားငါနဲ့မဆိုင်ဘူးဘသူဘယ်အစိုးရတက်တက်ငါအစိုးရငါမေကရင်ပေါ်ပြုတက်တက်ငါဖေဆိုတဲ့အတွင်းမျိုးနဲ့စက်နေနေကြကာသာတပတ်လုံးနေတော့ဆောက်တိုင်းတိခံပြကြပါဘလောက်ပဲကျွန်တော်ပြောချင်အဲ့လိုပြောရင်တော့မြင်ပါလိမ့်မယ်လူမြင်လိမ့်မယ်လို့ကျွန်တော်ယူဆပါအဲ့တော့ကောင်းစီတစ်ခုဖြစ်တယ်ဒုစစ်စင်လာဘုတ်ကျဲခံလာဆိုရဲအခြေအနေတက်ကို MDA TNL နဲ့မြောက်ပိုင်းပြည်တော်သုံးဖွဲ့ဟာမလွဲမသွေရင်ဆိုင်နေကြရဖြစ်ပါတယ်အဲ့တော့လာရှုပ်ကိုဘုံကျဲမှုဟာတရဆက်နေ့စဉ်ရက်ဆက်ခုနှစ်ချိန်မြောက်ဖြစ်သွားပါဘူးဘုံကျဲမှုဟာလူတိကိုက်တိဆုံးမှုတွေမရှိပေမဲ့လာရှုပ်မှာ MDA လုံးဝအုပ်ချုပ်ရေးရန်ရလက်ပတ်လို့မရအောင်လူတွေမနေရအောင်ဖြိုချဖျက်ဆီးပစ်နေတာဖြစ်ပါတယ်အဲ့တော့ MDA တက်တော်အနေနဲ့စဉ်းစားရမှာကရန်သူကိုထိုးစစ်ဆင်ဖို့စစ်မျက်နှာတွေဖွင့်ပြီးခုခံကာကွယ်ရေးစစ်ပွဲဆင်နွှဲလာဒီတိုင်းလေးထိုင်ပြီးဘုံကျဲခံလာဆိုတာမျိုးဖြစ်ပါတယ်ဒါလိုပဲဒီပေါ်နောက်ချိုတီအန်အယ်လီနဲ့မြင်နေမှာလေဒီအတိုင်းပဲတီအန်အယ်လီတက်တော်နေနဲ့စဉ်းစားရမှာလားဘုံကျဲခံလာတရဆက်ထိုးစစ်ကြီးဆင်လာဆိုတဲ့ကိစ္စဖြစ်ပါအဲ့လိုလို့တော့တရဆက်အစက်တစ်ဆက်ကပထမလိုက်ဒုတိယလိုက်မှာတရဆက်ထိုးစစ်ဆင်ခဲ့တယ်နောက်ပိုင်းနောက်တော့မနေ့ပူအောင်တက်တွေ MDM ပြရပါပြီ PPL PPL တက်ပြီးခဏနားနားခွင့်မပေးဘူးလားမြတ်ကျော်ကြီးလို့မင်းကလည်းပြောပြောချင်ပါဘူးစစ်တရားလေးမင်းပြောတော့မလွယ်ဘူးလို့ပြောကြတော့ဟုတ်ပါတယ်ဒါပေမဲ့တာဝန်သိတော့တာဝန်ရှိတဲ့မြောက်ပိုင်းပြည်တော်သုံးခွဲပူပေါင်းတက်တွေကတရဆက်ဖိုးစစ်ဆင်နေပြီးအခြားသောခေါင်းစဉ်တက်တော်လည်းတိုင်းသားတက်ခွဲများဆိုတဲ့လူတွေကတော့ဟိုလိုလိုဒီလိုလိုတောင်းလိုမြောက်လိုစင်ကြီးတွေပေးပြီးဟန်ချန်ကြီးစစ်ပွဲတွေဆင်နွှဲနိုင်မှုမရှိတာကြောင့်ပဲပါတယ်လို့ကျွန်တော်ယူဆပါတယ်အဲ့တော့ကရင်မှာတိုက်နေရင်မြောက်ပိုင်းပြည်တော်သုံးခွဲဘုံသွားမချင်းနိုင်ဘူးဒါပေမဲ့ကရင်မှာမတိုက်ဘူးစကိုင်းမှာရှိတဲ့ဘာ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  PDF PDF တည်ရင်တွေစကိုင်းမှာအုံတန်းကျအောင်ထိုးစစ်ဆင်မှုရှိနေရင်ကင်းရုံလာမကျနိုင်ဘူးဆိုတော့ပြောချင်တာကကျွန်တော်ဒီနေ့ကပြောခဲ့သူလေမာပြောမြောက်တပ်ပေါင်းစုကြီးလို့ရယူအောင်မြောက်စစ်ဆင်မှုကိုလုပ်ကူလုပ်ကောင်ဖြစ်ပါရှမ်းမြောက်မှာတိုက်နေမယ်ခဏနားမယ်တောင်ပိုင်းလိုက်စစ်ဌာနကရင်ကတိုက်တယ်ခဏနားမယ်ကရင်ကြီးကတိုက်တယ်ခဏနားမယ်စကိုင်းကပုံမယ်ခဏနားမယ်စကိုင်းကပုံဒီတော့ယူအောင်မြောက်စစ်တွေဆင်နွှဲနိုင်ဖို့ဟာတိုင်းသားရအောင်တွေတော်ရင်တပ်ဖွဲ့တွေအမျိုးကြီးအစရှိတဲ့ပေါင်ရတဲ့စီဦးစီးကောင်စီတပေါင်းစုတွေလိုအပ်ပါလေလို့ကျွန်တော်ပြောခဲ့ပြီးသားဖြစ်ပါတယ်။အဲ့လိုများမဟုတ်နေရင်စစ်မျက်နှာတစ်ခုလေးကိုတိုက်နေမယ်။ညောင်သုံးရဲ့အင်အားနဲ့ရခိုင်စစ်မျက်နှာရှမ်းမြောက်စစ်မျက်နှာနဲ့မန္တလေးစစ်မျက်နှာကိုတုံးခုဆင်နိုင်လို့လားဒီလောက်တက်တာကြီးလား။မဟုတ်ပဲရှမ်းမြောက်စစ်မျက်နှာတစ်ခုလေးတော့ချိန်ပွားသွားပါပြီ။ညောင်သုံးကတော့ပြူဟာမြောက်စွာစစ်မျက်နှာ၃-၅ခုဖွင့်ပြီးတိုက်တဲ့အချိန်မှာမလာဖက်စစ်တပ်ကပြပနေဖြစ်ပြီးရှမ်းမြောက်တစ်ခုလုံးပြီးပါလာရှုပ်ထိလက်လွတ်လိုက်ရတာပဲ။ညောင်သုံးကတော့စစ်စင်မှုမျိုး KNU ကစစ်စင်ကနေခင် KNU မော KNU တက်မှာခုနှစ်ခုလုံးမူတက်တွေတင်းသားကြီးတက်ပြီအန်ယူဂျီရဲ့တောင်ပိုင်းတိုင်းမှာအခြေစိုက်ထားတဲ့တရင်တက်ဖွဲ့တွေကဖြူအမြောက်နောင်သုံးဘွယ်လို့တာဟန်ချက်ကြီးဆစ်ဆင်နိုင်ခဲ့ရင်အဖြစ်ရအများကြီးပြောင်းလဲသွားနိုင်တာဆိုတော့ဒီအချိန်မှာတော့ဗုဒ္ဓနာကျဲလို့ပါဘယ်ရောက်ကြည့်ပြီးဘယ်ရောက်ပြေးသွားတယ်ဆိုတော့အိစာသတင်းတွေထက်မှာရိုးသွားသလားအောင်ဖြစ်ရလောက်အောင်ဖက်စစ်တက်ဟာပပဆက်ဆက်ယုံယုံမှမှဘုံကျဲတက်ဖြတ်နေတာဖြစ်ပါအဲ့တော့စစ်ကောင်စီရဲ့တက်ပြန်ဖို့စစ်တွေနဲ့ဘုံကျဲတာခံလားတော်ရင်တရင်တိုင်းသားဥပဒေတရားဥပဒေစုပေါင်းထားတဲ့တပေါင်းစုနဲ့မဟာတေကဗျူဟာနဲ့စစ်မျက်နှာများဖွင့်ပြီးတိုင်းနဲ့ပြည်နယ်14ခု စစ်မျက်နှာ14ခုနဲ့စစ်ဆင်နိုင်တဲ့ဤဗျူဟာမဟာဗျူဟာပြင်ဆင်လားဆိုတာကတော့လက်ရှိတော်ရင်မှာဥဆောင်ရဲ့မြို့သားညီညွတ်ရေးအစိုးရနဲ့တိုင်းသားဤအောင်ကြီးရဲ့ဆုံးဖြတ်ချက်တာအတိဖြစ်ပါလေမဟုတ်လေမင်းအောင်ပိုင်ဟာမတိုက်လဲမင်းအောင်ပိုင်ဟာနေ့စဉ်တပ်ဖြတ်မှုပြီးဘုံကျဲမှုပြီးရွာမီးရှုံးမှုပြီးစံလုပ်နေဦးမှာဖြစ်ပါဒီကတော့လူကြီးမင်းတို့ကကျွန်တော်ဘုံနောက်ဘုံတိုင်းဆင်ဖို့မိကုံးတွေတုံ့တက်ချက်ပြောချလိုက်တာလူကြီးမင်းတို့ကတော့ဘာပြောချင်ပါလဲကျွန်တော်တို့တော်လန်ကြီးကတက်တယ်ပြောမယ်နော်တော်လန်ဒေသများထိုးစစ်ကိုကြော်လာပြီးခန့်စစ်မဟာပြူပါမျိုးများသိမ့်ပိုက်ခြင်းအဆင့်ကိုဝင်ရောက်လာပြီးဖြစ်တဲ့မင်းအောင်ဟဲကအင်မတန်ကြောက်ဒူးတောင်ကြောက်ချီးပန်းပြီးရှိသမျှအင်အားအကုန်တုံးပြီးတိမ်ပန်းပွင့်နေတာဖြစ်ပါတယ်ဒီတပွဲမှာမင်းအောင်ဟဲတံပြန်ထိုးစစ်ကိုလှမ်းမချနိုင်ရင်ကျွန်တော်တို့ဒီလိုအခြေအနေမျိုးရောက်ဖို့နောက်တစ်ဆယ်နှစ်တောင်မသေးသေးပါဘူးတော်လန်ကြီးကအရှိန်နဲ့အဟုန်နဲ့
နိုင်နေပြီနိုင်ဖို့ရာတိုင်းတော့အင်မတန်များနေပြီဆိုတာကိုကျွန်တော်တို့တွေမဟုတ်ဘူးအာဆီယံသိတယ်ထိုင်းသိတယ်အိန္ဒိယသိတာအမေရိကန်မှသိတာတက်ရောက်လဲသိတယ်ဒါကြောင့်မို့ဘတ်ပေါင်းစုံကညနာနှစ်ဖက်နဲ့ဆက်ဆံတာကတမျိုးဇကြိုးတက်တာကတမျိုးနိုင်ငံရေးကဖိအားပေးတာကတမျိုးနှီးပေါင်းစုံပြေလုပ်နေတာဗျာကျွန်တော်တို့တွေကနိုင်နေပြီဆိုတာကိုသူတို့သိတယ်နော်ဒါကြောင့်မို့ဒီအနိုင်တွေကိုဆက်လက်အရှိန်နဲ့အဟုန်ပြင်းစွာတဲ့ပိုးနိုင်ဖို့ကဒီအရှိန်အဟုန်ကြီးကိုဆက်လက်စီးဆင်းနိုင်ဖို့ကညီညွတ်သောတပ်ပေါင်းနဲ့ပြောင်ရောက်လာသောနိုင်ငံလုံးဆိုင်ရာဘာပြူပါပဲဖြစ်ပါတယ်ဒါကမှဒါမျိုးတိတိကြီးနေမှမဆောင်ရွက်နိုင်ကြဘူးဆိုရောလက်ရှိလာချုပ်တိတိတ်ပိုက်ထားနိုင်တဲ့မန္တလေးကိုချင်းချောက်နိုင်တယ်။နောက်တော့ပဲစစ်ဌာနချုပ်ကိုချင်းချောက်နိုင်တယ်။အဆရှိတဲ့အောင်ပွဲတွေအရှိတ်အဟုန်ကြီးကိုရဖို့နောက်တဲ့10နှစ်တော့မတိတ်သေးပါဘူး။ပြန်လည်ကြာသွားနိုင်အောင်ဖက်စစ်တပ်ကအလုံးကြီးနဲ့နီလန်ပေါင်းစုံနဲ့ဖုံးစစ်ဆင်နေပါ။ဒါကြောင့်ကျွန်တော်တော်လိုင်းကြီးကနိုင်ကိုနိုင်နေပြီလို့တရားရတယ်လို့ပြောလို့မရသေးတာပဲရှိတယ်။နိုင်ကိုရာဂိုင်လုံးဟာအင်မတန်နီးကပ်လာပြီးကိုကာစီယန်တိတယ်အမေရိကန်တိတယ်အိန္ဒိယတိတယ်တယုံလည်းတည်တယ်တည်လို့ဒီတော့တရားခက်လာတာဖြစ်ပါတယ်မင်းအောင်တိုင်းလည်းတည်တယ်ကဲဒါတော့ဘူးလက်ရှိတော်လေးအောင်ပွဲအောင်မြင်မှုအောင်နိုင်ခြင်းအောင်လန်တော်ကိုအရှင်ယုံပြည့်စွာဆက်လက်တည်ဆောင်နိုင်ဖို့တော်လေးလိုင်းကြီးတွေဟာတောင်တဲ့ကမှာဒုတိယကတစ်ဆင့်ခန်းစစ်ပြူဝါမျိုးမျိုးများကိုတိမ့်ပတ်ချင်းဆိုတဲ့ဒုတိယလိုင်းကြီးကိုတော်ပြပြီးမြေပြန်ဒေတာဒုတိယကြီးဖြစ်လာတော့မှာကိုမင်းအောင်တိုင်းတည်လို့ဒီလိုအစွမ်းကုန်ရှိနေအထုံထုံပြီးတုတ်ပြန်နေတာဆိုတာကိုသိပြီပါဒီအချိန်ုံကြီးကိုဆက်လက်တည်ပြီးနောက်ဆုံးလိုက်ပြီးတဲ့မြေပြန်ဒေတာများကိုထိုးဝင်တဲ့ဖို့စစ်ပြည်တော်ဝင်မဲ့နောက်ဆုံးလိုက်ကိုဆင်မဲ့ဖို့ကျွန်တော်တို့အားလုံးအမြင့်ကျက်ကျက်နှလုံးသားကြီးကြီးနဲ့ညီညွတ်တဲ့တပ်ပေါင်းစုနဲ့ပြောင်မြောက်လာတော့နိုင်ငံလုံးဆိုင်ရာမဟာပြူဟာတိုက်ပွဲကြီးကိုပေါ်ဆောင်နိုင်ဖို့လိုအပ်ကြောင်းပြောကြားယူဒီနေ့ရောက်ပြီလားပါပဲအားလုံးကျေးဇူးတင်ပါတယ်